Hello, ပါခင်ဗျာကျွန်တော်တို့ရဲ့မင်းသိငါ အတွင်မှာအဆက်ဆက်ရရအစဉ်ပြေပါစေကြောင်းဆရာကဥစွာဆုတောင်းရင်းနဲ့အင်္ဂါသမီးတွေအားလုံးနှာထောင်၂၃နိုဝင်ဘာလအတွင်မှာအဆက်ဆက်ရရအစဉ်ပြေပါစေကြောင်းဆရာကဥစွာဆုတောင်းရင်းနဲ့အင်္ဂါသမီးမိတ်ဆွေများနှာထောင်၂၃ခုနှစ်ဆက်တလပိုင်းအတွင်မှာဆိုအထူးသဖြင့်ကျမ်းမာရေးနဲ့ပတ်သက်လို့များစွာဂယုစိုက်တင်ပါတယ်ကျမ်းမာရေးနဲ့ပတ်သက်ရင်ကျမ်းမာရေးရှုချာတတ်ပါတယ်ကျမ်းမာရေး
chang ma ye kaung sin yan twa mi mi ye nei nan du le pisi le de bo a sa taw le de sat pisi le de da le de go ho ha la ho da le de go a sa taw sat pisi le de da le de go ho nan du pisi le de go thu pe da myo lou bi go lo at ba le khun ya no in ga thami mai swe myan sat da la wan ni ma mi mi lo ye sait the ma mi da su a pu daw ka ain twin ye pyatana a shu go e chang chin le de စိတ်မျိုးတွေဖြစ်ပေါ်နေပါတယ်ဟိုအိမ်တွင်းရေးပြဿနာကိစ္စမိသားစုနဲ့ပတ်သက်တဲ့ကိစ္စမျိုးလေးတွေမှာမိမိဟာအကြောင်းမျိုးနဲ့ခွဲနေရတာမျိုးတွေကြောင့်မိသားစုနဲ့ပတ်သက်လို့မေတ္တာတွေမျှော်လင့်နေတာမျိုးအဆင်ပြေချင်တာမျိုးဒီလိုမျိုးအိမ်တွင်းရေးစုပေါင်းမှုတွေနားညှိမှုတွေကနေပြီးတော့အဆင်ပြေအောင်ဘယ်လိုလုပ်ရမလဲလို့ကြွေးစားတွေးခေါ်နေတော့ကာလဖြစ်ပါတယ်ခင်ဗျာထို့အတူပဲအင်္ဂါသားသမီးမိတ်ဆွေများငွေကြေးနဲ့ပတ်သက်ရင်ဘာမှစိုးရိမ်စရာမရှိဘူးသို့တော့ညီကိုမောင်နှမကိစ္စတွေကြောင့်ငွေကုန်ကြေးကြအများရတာတို့တူကနောက်တစ်ခုကအပေါင်းအသင်းကိစ္စမျိုးလေးတွေကြောင်းကျန်းမာရေးကိစ္စမျိုးလေးတွေကြောင်းငွေအကုန်ကြေးကြအများရတတ်ပါတယ်ဆက်တူလုပ်ငန်းတွေကယူဆိုင်ပါစာကျူးစာတမ်းကိစ္စတွေကယူဆိုင်ပါဆက်ပစ္စည်းအတစ်တွေကိုအမိခံပြီးဝယ်တာမျိုးလေးတွေအားနေပါတယ်စံစီစေးစားစားတောက်ကုန်ဆက်ပစ္စည်းလုပ်ငန်းတွေအစရှိတဲ့အလုပ်တွေကယူဆိုင်ပါစာကျူးစာတမ်းကိစ္စတွေနဲ့ပြောဆိုလောက်ကင်တဲ့အခါမှာဟိုစကားကိုအများကြီးလိုတာထက်ပိုပြောခါကြမှာအပိုတွေပြောခါမှာအပြောတွေပို့ပြီးတော့ထင်တော်ကြာကြာတတ်ပါလေ။ညီကိုမောင်တို့ဆွေမျိုးသားချင်းတွေရဲ့အပူတော့ကတွေကိုများစွာရရှိတတ်တဲ့ကာလဖြစ်တဲ့အတွက်ဟိုစိတ်ထောင်းလို့ကိုကြည့်ဖြစ်ရတတ်တဲ့အတွက်အင်္ဂါသသမီးမိတ်ဆွေများဒီရက်လာအတော်အတွင်းမှာဟိုညီကိုမောင်တို့ဆွေမျိုးသားချင်းနဲ့ပတ်သက်လာတဲ့အခါမှာကိုကဟိုဒေါသနဲ့ဆုံးဖြတ်မိတာမျိုးအဲသူတို့ကြောင့်ဟိုဟိုဝုံတိုင်းဆိုပြီးတော့ကိုရဲ့တွေးဆိုတာစကားပြောတယ်နိအဲ့တော့ဒုံတိုင်းဆိုပြီးဆုံးဖြတ်ပြီးတော့ဟိုဆောင်ရွက်လိုက်တာမျိုးတွေကမိတ်ဆွေရဲ့အမားကိုဖြစ်စေပါတယ်ဒါအပြင်မိတ်ဆွေတို့ဒီရက်ကာလအတော်အတွင်းမှာအလုပ်နဲ့ပတ်သက်ရင်အလုပ်တဲ့ရရှိဈေးနိုင်ပါတယ်လုပ်ငန်းရှာနေသူတွေအလုပ်တဲ့ရရှိဈေးနိုင်ပါတယ်တို့ရတွင်ကိုပိုင်လုပ်ငန်းစတဲ့လုပ်တဲ့လုပ်တယ်လုပ်ငန်းရာတို့နဲ့ပတ်သက်လို့ဘာလုပ်လို့အဆင်မပြေတဲ့မိတ်ဆွေများသားသမီးရဲ့အမိနဲ့နာမနဲ့ဖြစ်စေအခြားမိသားစုဝင်တဦးတယောက်ရဲ့အမိနာမနဲ့ဦးစီးဦးဆောင်ပြီးဖြစ်စေစတိရောင်းပြီးလှူဆောင်လိုက်ရင်အဆင်ပြေအောင်ပြီးတိုးတက်သွားပါလိမ့်မယ်ခင်ဗျာနော်ဒါအပြင်ဟုတ်လားဒါအပြင်မိတ်ဆွေတို့ဒီရက်လာအတော်အတွင်းမှာဆိုလို့ရှိရင်ဟောပထမဆက်ပုံကိုဆက်တည်းရဲ့အကူအညီကိုရရှိတတ်တဲ့နယ်ဝေးကဆွေမျိုးသားချင်းတွေရဲ့အကူအညီအထောက်ပံ့ကိုရရှိတတ်ပါတယ်ခင်ဗျာပြီးတော့ဒီရက်လာအတော်အတွင်းမှာယာဒူးလုပ်ငန်းကိုင်ငန်းနဲ့ပတ်သက်လို့ယာဒူးပိုးတာမျိုးယာဒူးတက်တာမျိုးငါကယာဒူးတိုးမယ်ပြောပြီးယာဒူးမတက်တဲ့မိတ်ဆွေများဒီကာလမှာရှေ့တူဦးစီးဦးဆောင်ဆောင်ရွက်ရင်အဆင်ပြေပြီးတော့အခွင့်အရေးအခွင့်အလမ်းကိုကိုယ်ကိုယ်တိုင်ပြောဆိုလုပ်ကိုင်ဆောင်ရွက်ဖို့လိုအပ်ပါတယ်ဒါအပြင်ဟိုမိတ်ဆွေရဲ့ဟိုနိုင်ငံခြားခရီးသွားကိစ္စတွေ passport visa လုပ်ငန်းနဲ့ပတ်သက်တာတွေရှေ့တူဆောင်ရွက်လုပ်ဆောင်ရင်အင်မတန်အားသာကောင်းမွန်စေပါတယ်ခင်ဗျာတို့ရတွင်အိမ်တွင်းရေးကိစ္စအမှုကိစ္စတွေမှာတော့ကိုယ်ကိုယ်တိုင်ဦးစီးဦးဆောင်လိုက်လုပ်ပြီးတော့ဖြည့်ဆင်းအဆင်ပြေအောင်ဆောင်ရွက်လိုက်ပါကအဆက်ဆက်ရရအောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေရရှိစေမှာအသေးချာပဲဖြစ်တယ်ဒါအပြင်အာမခံကိစ္စတွေမြေကိစ္စတွေယာကိစ္စတွေအမှုကိစ္စအမွေကိစ္စအမျိုးတွေမှာဦးစီးဦးဆောင်လုပ်လို့ကောင်းပါတယ်ကွန်ပျူတာစာရေးကရိယာအဆရှိတဲ့လုပ်ငန်းတွေအဖွဲ့အစည်းအတင်းအဖွဲ့မိသားစုအိမ်တွင်းရေးတွေကိုဦးစီးဦးဆောင်ဖြည့်ခြင်းလိုက်ပါအဆင်ပြေနိုင်ပါတယ်ထီကန်ဆန်းလို့ကောင်းပါလေဟိုထီကန်ဆန်းလို့ကောင်းတယ်ထို့သူအထယ်လေးတီဘနက်ဆိုရှယ်မီဒီယာအလှကိုအစရှိတာအကျိုးပေးပါတယ်အကျိုးမပေးတဲ့လုပ်ငန်းတွေကတော့ဆက်ပစ္စည်းနဲ့ပတ်သက်တာမျိုးလေးတွေအစ်စ်အမိခံဝယ်တာမျိုးလေးတွေဆက်တူလုပ်ငန်းလေးတွေစာကျုပ်လုပ်ငန်းတွေဆေးဝါးလုပ်ငန်းတွေအလှကိုအလှဒီအယောင်းဝယ်တွေရေထွက်ကုန်ပစ္စည်းလေးတွေအားနည်းစေတော့လာဖြစ်ပါတယ်အစိုးအမှုပညာပကြီးဘုအစရှိတဲ့အင်္ဂါတရုတ်ဆောင်တွေကတော့ဒီလာထဲမှာအမှုပညာတမားတွေကတော့အတော်ကိုညံ့ပါတယ်တော်တော်လေးအခက်အခဲလေးတွေဖြစ်ရတတ်ပါတယ်ဒါအပြင်နောက်တစ်ချက်လူငယ်တွေအရှိရေးမှာတော့ဒီလာထဲမှာဒူးဒူးချာချာတော့အင်္ဂါတွေလည်းရှေ့ရေးမှာမညံ့နေပါဘူးမထင်မှာပဲအိမ်အောင်ကြာတတာမျိုးဝေးကွာနေတဲ့အရှိရေးမှာပြန်လဲစုံစည်းရတတ်ပါတယ်တို့ရတွင်ဟောဟိုအထူးသဖြင့်တော့အင်္ဂါသားသမီးဟာဒီလာထဲမှာပူဇာရှင်အမှန်ပေါ်တတ်ပါတယ်ပူဇာရှင်အရှိအမှန်အစ်စ်အမှန်ပေါ်တတ်တယ်လို့ဟိုအိုဂျင်တာအိုဂျင်တီကျိုးဂျင်တာကျိုးဂျင်တီတယ်လို့ပဲနော်ဟို
สนารบ่เล่นหน้าปันเน้นหน้าမျိုးလေးတွေမှာတင်မှာပဲရုပ်တရားဖြစ်ရတတ်တဲ့အတွက်အရာရာကိုဒါလေးတွေကိုတော့မဖြစ်စေအောင်ထိန်းထိန်းသိမ်းသိမ်းလှုပ်ဆောင်ပြောဆိုပေးဖို့လိုအပ်ပါတယ်မိမိရဲ့အတိအချက်တကိုနှလုံးသားနဲ့ရွေးချယ်တာနဲ့အုံနောက်နဲ့ရွေးချယ်ဖို့ကိုဆရာကအကြံပေးလို့ကြောင့်တလောင်းပြောကြလိုပါတယ်ဒါပြင်ဒီလအတွင်းမှာတနင်္လာသားသမီးတို့မဟုတ်ကြာစာပရိသားသမီးတွေနဲ့ဆက်လူပေါင်း
ကျွန်တော်တို့ကြာတာသမီးအင်္ဂါတာသမီးတင်တဲ့ပေါင်းဆက်တွဲဖန်လောက်တာမျိုးလေးညံ့ပါလေထို့သူအလင်းစလို့ပြောဆိုတာမျိုးကိုဝန်နိုင်နိုင်ပြောဆိုတာမျိုးလေးညံ့ပါလေသူများကျွေးစားကန်းစားလေးတွေမစားပါနဲ့ဘယ်ယူဆိုင်စင်ရင်တတိထားပေးဖို့လိုအပ်ပါလေအချိုးပြီးတော့အယောင်နေနဲ့ခဲယောင်အပန်းယောင်အပြာယောင်တွေဟာမိတ်ဆွေတို့ရဲ့ကံကိုတိုးတက်ကောင်းမှုစေတာအတေးကြပဲဖြစ်တယ်ခင်ဗျာဟုတ်ဒါအပြင
dia kalah ado tu mah, no, pinya ini betul lah ye, tenyu lila, agamu, kau jasi dia dua tenyu lila lu kau mana, itu tu mah pada ini saya tenan ni, pada sekarang tenan ni, cubi bar, nengah jangan kiri dua kiri sambil lidi mah, cedu sambil lu sama, oh, cubi ada kau mau itu assembly nai mana, tu do, di kalah mesui dua aku, setahun lu kuji piada bar, setahun lu kuji sura, setiap jai dua bar malang piada dia dua, ayah yang kau saya senyum beritabi aku, dua bar. Tapi nak guna ni, dia lah ada dua macam ini. Satu lupa dari pamsal lupa muli ni aneh ni, ni apa dia suruh cakap ni. Kaji dua kisah, mui kongji jam ni ayam muli cuma tapi yang ni mah, suami makian tu dia. Si macam dah siapa si macam dia tadi yang lagi jaya tapi yang wira tadi yang tu tadi yang kau ni, oh, megalasi tu tadi ni le jaya tapi. Mimi ini si, oh, si nak tahu macam apa ni mama, oh, naik tadi ni jaya tapi. Tu naik kisah muli ni mah, oh, kilo kisah ni ni. Dah lama macam sih lupa, tu dah. Lusi ada bawa macam dah beli no, dia hulaan macam ni. So, naik tu dia dilumiu ke sana muli di caya tante. Tapi yang macam ni ni, hari ni bukan sambil kuat di kan sana muli di ajaubi ada kau masih dah. Adi cawe suri cawe net. Eh tu ni ada naik dia kuat lo. Dah kuat ada nama ubi siapa orang tema mah dilumiu jom nak heye. Ada nama sambil lo di kan sana muli di ajaubi bade. Eh macam apa payah sih dia? Eh macam dah muli ngui pelah suri. ฮัลโหลช่วยมวยซาชิเดะยาลีเดียวเอ็งมาช่วยมาดามิวพยายามจ้องกันเต็งบราวงยังไงเนี่ยปัตตาลูช่วยมาเดะเอ็งมาดามิวดิชิเดะกามาปกุสะปัตตันเซติเอะอากูนี่ดิยาชิโดเมลูซิอากาดิลูมิวฮอจาลูบาเลยถ้าเปลี่ยนดิลาดอดเวมาไม่ช่วยลูลูยาโกบิมูสังยาเดะกาลูยาลงงั้งกูมาลงมีมาเนาะลูยาลงงั้งกูมาลงมีมามาตัวมีมาอัตไอไข่อัพยานนองลีดิมาจงฮัลลี่เอาลูยาลงงั้งอัลลูกูมาตัวมีมาอัตไอไข่อัพยานนองลีดิมาจงฮัลลี่เอาอัตตงจ้ามอนอัตตง
ตัวเนี่ยเนาะโหอะตรงนั้นสิชิบิ๊ดออกกาบาลงอ่ะเลยสรแล้วตะคู่กูก็ลงจုံเนี่ยโหมิมี่อ่ะปัสสันไอ้หมู่ไอ้มั้นมาเนี่ยก้าวมาเนี่ยเนาะโหปัสสันไอ้ตะเนี่ยยามาဖြစ်စီဟိုထဲ့သွားဗောစူလက်စူဗောမယ်เนาะထဲ့သွားပြီးတော့ဆောင်းသွားပါကအတိုက်ခိုက်အဖြတ်အနောင်လေးတွေกินပြီးလို့ရအစင်ပြလာပါလိမ့်မယ်မိတ်ဆွေတို့ရရောင်းကုန်တွေဝဲကုန်တွေအယောင်းတူအယောင်းထွက်စီဖို့အတွက်မိမိအိမ်ရဲ့မိမိအိ
ကိုကြောင်မဟုတ်ပဲဆွေမျိုးသားချင်းကိစ္စမျိုးလေးတွေကြောင့်ဘလို့ဟိုတရားနဲ့တရားတို့နဲ့တူနားလည်မှုနည်းငယ်လေးလွယ်ရတတ်ပါတယ်ဟောစိတ်ဆိုးစိတ်ကောက်ပြီးအိမ်မွားနေသားသမီးဖြစ်စေအိမ်နောင်ဘက်ဖြစ်စေစိတ်ဆိုးစိတ်ကောက်ဖြစ်ပြီးထွက်သွားတာမျိုးဆင်းသွားတာမျိုးလေးတွေလည်းအနေငယ်ကြုံရတတ်တဲ့အတွက်ကယူဆိုင်ပေးဖို့လိုအပ်ပါတယ် ဆွေမျိုးမကင်းမကွာသူလေးတွေကိုဒီယူဆိုင်ပါတွေ့ရမွေးတာလေးတွေကိုယူဆိုင်ပါအစားအသောက်နဲ့ပတ်သက်လို့ဖြစ်စေအတိုက်ခိုက်ဓာတ်ပုံတက်အဆရှိတာတွေနဲ့တိုက်ခိုက်ခံရတတ်တဲ့အတွက်ကယူဆိုင်စင်ကြီးပြပါဒီကာလမှာဆက်ပစ္စည်းမပြတ်မဆဲသောကိစ္စဟိုဆက်ပစ္စည်းအတိတ်တွေအမိခံဝယ်တာမျိုးလေးတွေညံ့နေဆိုတဲ့အကြောင်းစရာကပြောလို့ပါတယ်အတိတ်ခံပြုတ်လို့တပါဆိုတဲ့မိတ်ဆွေများဝိစာစာရတမန
ကျန်နေတာပြင်းနေပြီးရေခွန်ကိုတုံညာနှစ်ကိုတုံညာလေးတစ်ချောင်းဝက်အပ်တယ်ဒီကုလားမှာဆက်တွေ့မိမြန်လို့ရပါတယ်အဆက်ဆက်ရရတလားတာလုံးငွေကြီးကံကောင်းစီပြီးတော့အစင်ပြီးအောင်မြင်စီရန်တို့ကလောက်ရမယ်ရေရီဟာနေနဲ့ဆိုရင်တော့မိတ်ဆွေတို့ရဲ့ကံကိုတိုးတက်စေရန်လောက်ရမယ်ရေရီဟာနေနဲ့ကို့မှာအစင်မပြေမှုတွေကိုတို့မဟုတ်မလိုချင်တဲ့သူတွေအစင်မပြေမှုတွေအားလုံးကိုစာရွက်တေးရတယ်မှာရှာရေးလ
ကိုမလို့ချင်တဲ့အရာတွေကိုပဲเนาะကိုမဖြစ်စေလို့တဲ့အရာတွေကိုပဲဖြစ်နေတယ်လက်ရှိမှာလည်းဖြစ်နေတယ်ကိုမဖြစ်ချင်တဲ့အရာတွေကိုမချိုက်တဲ့အရာတွေကိုစာရွက်တိရွက်ထဲမှာရှာရေးလိုက်ပါအဲရှာရေးပြီးတော့ဥပမာဆရာပြမယ်နော်စာရွက်တစ်ခုထဲမှာရှာရေးပြီးတော့အဲ့လိုပန်းကမှာကတ်လိုက်ဟောဒီလိုဆရာတို့ပန်းကဖွင့်နေတာဗလားဟိုပန်းကလဲနေလို့ပေါ့အဝေးကိုလွှင့်ထွက်သွားအောင်လို့အဲ့ဒီမှာမ
ဝိကြီးကံကောင်းစီဘူးနဲ့အဆက်ဆက်ရရအစင်းပြီးအောင်မြင်စီရရရရာလေးနဲ့ဆရာကလွယ်လွယ်ကူကူနဲ့ထိထိရရရဖြစ်စီတယ်ရရရာလေးနဲ့လက်လာပါပွင့်စီရရရာလေးကိုဆရာဖော်ပြပေးပါမယ်ဝိကြီးကံကောင်းစီပြီးအဆက်ဆက်ရရအစင်းပြီးအောင်မြင်တုတ်တဲ့ဆရာတို့ဟာအဆက်ဆက်ရရလက်လာပါပွင့်စီရရာအတွက်ယတိဥခဏီရဲ့တဏှာတိဋ္ဌိလို့ခေါ်တော့ကတာအရဟံသူဇံအရိကတာလေးကိုရွတ်စွာ တဏှိကိုရှစ်ခေါင်းလုံးနဲ့မနဲ့ရှစ်ခေါင်းညရှစ်ခေါင်းမနဲ့ရှစ်ခေါင်းညရှစ်ခေါင်းတတလုံးရဲ့ငွေကြီးကံကောင်းပါလေဆိုရင်ကျောင်းဆရာကပြောရင်းနဲ့အင်္ဂါသာသမီးတွေအားလုံးအဆက်ဆက်ရရအောင်မြင်မှုအပေါင်းတရကူဆောင်ကြပါစေကျောင်းဆရာကဆုတောင်းရင်းနဲ့